ရွေးချယ်ခြင်းပြည်သူကအမေရိကန်မှာရှိတဲ့ကျောင်းတစ်ကျောင်းအဲ့ဒီကျောင်းမှာတက်နေကြတဲ့ဆယ်ကျော်သက်ခေါင်မာလေးတွေကြားမှာနှကန်းနေဆိုးတဲ့ယဉ်ကျေးမှုခက်စားကာစားအချိန်အတန်းအားပြီဆိုတာနဲ့ကျောင်းသူတွေတန့်စင်ကန်းတွေကိုပြေးတယ်နှကန်းနေတွေအလူရက်ဆိုးကြတယ်ပြီးရင်နှကန်းနေဆိုးထားတဲ့ပါဇက်လေးတွေနဲ့တန့်စင်ကန်းတွေကကြိမှန်အကြီးကြီးကိုနမ်းကြတယ်မှန်ပေါ်မှာနှကန်းရာတွေခြံကြတယ်တန်ရှင်ရဲ့ဝန်ထမ်းနေခင်ဗျာမှန်ဘောကနှကန်းနေရာတွေကိုတုပ်ဖို့အလုပ်တစ်ခုပို့လာရောအဲ့ဒီလိုမလုပ်ကြဘူးကျောင်းသူတွေကိုဆရာမကဆုံးပါတယ်ဘုံစံအတိုင်းပဲဘယ်သူမှနားမထောင်ကြဘူးဒါနဲ့ကျောင်းသူတွေကိုဆရာမကတန့်စင်ကန်းနဲ့ခေါ်သွားတယ်မှန်ဘောမှာပေနေတဲ့နှကန်းနေရာတွေကိုတုပ်ရတာလွယ်တာမဟုတ်ဘူးဆရာမကကျောင်းသူတွေကိုပြောပြတယ်ပြီးတဲ့အခါဘေးမှာရှိတဲ့တန်ရှင်ရဲ့ဝန်ထမ်းကိုပြောတယ်တန်ရှင်းရေးလောက်ရတာဘလောက်ခက်တယ်လဲသူတို့တိအောင်ပြလိုက်စမ်းပါတန်ရှင်းရေးဝန်ထမ်းကျန်းတိုက်ဒုတ်ကိုယူတယ်ဒုတ်ထိတ်ကိုအိမ်သာအိုးထဲနှစ်လိုက်တယ်ပါလာတဲ့အိမ်သာရေတွေကိုညှစ်ချတယ်ပြီးတော့မှအဲ့ဒီဒုတ်နဲ့မှန်ကိုတိုက်ပြတယ်ပြီးတဲ့အခါကျန်းတိုက်ဒုတ်ကိုအိမ်သာရေနဲ့ထပ်ဆွတ်တယ်မှန်ကိုထပ်တိုက်တယ်အဲ့ဒီနေရာစပြီးမှန်ပေါ်မှာနှကန်းနေရာတွေမတွေ့ရတော့ဘူးရွေးချယ်ခြင်းပြီးသူကားဆိုတာဒါပဲကိုဖြစ်ချင်တာဖြစ်ဖို့သူများတွေကိုအတင်းတိုက်တွန်းနေစရာမလိုဘူးသူတို့မှာကိုပိုင်ရွေးချယ်ခွင့်ရှိတယ်ဆိုတာကိုလက်ခံရမယ်ဒါပေမဲ့ကိုလိုချင်တဲ့ဟာကိုသူတို့ရွေးဖို့တိုက်တွန်းပေးလို့ရတယ်စောစောကចောင်းသူလေးတွေမှန်ကိုနှကန်းနဲ့ထက်နန်းခြင်းနန်းခွင့်ရှိသေးတယ်ဒါပေမဲ့သူတို့နန်းနေတဲ့မှန်ကိုအိမ်သာအိုးတွေကရေနဲ့စေးတယ်ဆိုတာအခုတည်သွားကြပြီမှန်ကိုဘယ်သူမှမနှမ်းကျင်တော့ဘူးဒီကျောင်းသူတွေရဲ့ရွေးချယ်ခွင့်ကိုပိတ်ပင်လိုက်တာမဟုတ်ဘူးသူတို့လှုပ်ချင်တာဆက်လှုပ်လို့ရသေးတယ်ဒါပေမဲ့ဆီယမဘက်ကတီဆောက်ပေးလိုက်တဲ့ရွေးချယ်ခြင်းပြီးသူကကြောင့်ကျောင်းသူတွေအတွက်ရွေးစရာလွယ်သွားတယ်အဆောက်အုံတစ်ခုရဲ့ပြီးသူကပုံစံဟာအဲ့ဒီအဆောက်အုံတဲကိုဝင်ထွက်သွားလာနေသူရဲ့သွားပုံလာပုံကိုပြောင်းလဲစေနိုင်တယ်မဟုတ်လားရွေးချယ်ခြင်းပြီးသူကဆိုတာလေအဲ့ဒီသဘောပါပဲဒါအောင်နားလည်ရင်လူတွေကိုအတင်းကြီးလိုက်ပြောနေစရာမလိုတော့ဘူးလန်ဒန်မှာရှိတဲ့ဓာတ်ပုံပြတိုက်မှာပြဿနာတစ်ခုဖြစ်နေတယ်ပြတိုက်ကိုလာကြည့်တဲ့လူတွေထဲမှာအပေါ်ဓာတ်ကိုတက်ကြည့်တဲ့သူကမရှိသလောက်ရှားတယ်မြင်းကြီးဓာတ်မှာပဲလူတွေပြည့်နေတယ်လူတွေကလှေကားတက်ရမှာပြင်းလို့ပြတိုက်ရဲ့အုပ်ချုပ်သူတွေကအမေရိကမှာရှိတဲ့ပြတိုက်ရဲ့ဒီဇိုင်းကိုအတူယူဖို့ဆုံးဖြတ်လိုက်ကြတယ်။ပြတိုက်ဝင်ပေါက်ကိုနေရာပြောင်းလိုက်တယ်။ဝင်ပေါက်ဝင်ချင်းနေရာမှာဆက်လေကားအကြီးကြီးတစ်ခုတက်တယ်။ဆက်လေကားနဲ့တက်သွားလိုက်ရင်အပေါ်ဆုံးကိုရောက်မယ်။ပြာခန်းရဲ့အဓိကပြကွက်အားလုံးကိုအပေါ်ဆုံးတက်ကိုပို့လိုက်တယ်။လာကြည့်တဲ့သူတွေကအပေါ်ဆုံးတက်ကိုအရင်ရောက်တယ်ပြီးမှအောက်ကိုတစ်ထစ်ချင်းပြန်ဆင်းတစ်ထစ်ချင်းဝင်ကြည့်ကြတယ်လေကားတက်เสียမလို့တော့ဘူးလေကားနဲ့ပြန်ဆင်းရုံပဲဒါရွေးချယ်ခြင်းပြီးသူကရဲ့အကောင်းဆုံးဥပမာတစ်ခုပေါ့အင်္ဂလန်ရဲ့ကန့်ပီနယ်မှာရှိတဲ့ရွာတစ်ခုမှာအမိုက်ပြတဲ့သူတွေကြောင့်အခက်တွေ့နေရတယ်တကြားလုံးဂွန်တွေအေးဘူးအခွန်တွေလမ်းမှာပြန့်ကျဲနေတယ်ရွာရဲ့စတိုးဆိုင်ပိုင်ရှင်ကသူဆိုင်မှာမုတ်တွေအေးတွေလာဝဲကြတဲ့ကလေးတွေကိုပြဿနာမရှာဘူးအမိုက်မပြတ်နဲ့လို့လည်းမပြောဘူးကလေးတွေဆိုင်မှာမုတ်လာဝဲတဲ့အခါဆိုင်ရှင်ကတကြားလုံးတွေမုတ်ထုပ်တွေပေါ်မှာလာဝဲတဲ့ကလေးရဲ့နာမည်ကိုမှင်နဲ့ရေးပေးလိုက်တယ်ဒါပဲနာမည်ပဲရေးပေးလိုက်တာအမိုက်ပြတဲ့ပြဿနာချက်ချင်းဆိုသလိုပျောက်ကွယ်သွားတယ်ရွေးချယ်ခြင်းပြီးသူကဆိုတာဒါကိုပြောတာအဲ့ဒီကလေးတွေလမ်းမှာအမိုက်ဆက်ပစ်ချင်ကြသေးသလားပစ်လို့ရတယ်အမိုက်ပုံးနဲ့မထဲပဲနေခြင်းလဲနေလို့ရတယ်ဒါပေမဲ့အမိုက်တိုင်းမှာနာမည်တွေရေးထားတဲ့အတွက်ဘယ်သူပစ်တယ်လဲဆိုတာလူတိုင်းသိကုန်ပဲဒီတော့သူတစ်ပါးရဲ့ရွေးချယ်ခွင့်ကိုကိုကလိုက်ပြီးတားမြစ်နေစရာမလိုကိုဖြစ်ချင်တာကိုအတင်းလှုပ်ခိုင်းနေစရာလည်းမလိုဘူးအုံနောက်နည်းနည်းလေးသုံးပြီးရွေးချယ်ခြင်းပြီးသူကကိုပုံစံပြောင်းပေးလိုက်ရင်ရပါပြီဒီချောင်းအားလေးကိုတစ်အပေါင်းတစ်ညီမချင်းသုံးသူမတူးတဲ့ဖန်တီးခြင်းဆိုတဲ့စာအုပ်ကလေးကနေ
ထုံနှုတ်တင်ပြတာဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်